မုံတိုင်းတန်ကြောင်ပျက်စီးယူမှုတွေအသက်ဆုံးရှုံးမှုတွေများပြားလွန်လာပါတယ်ရေကြီးရေရှမ်းဖြစ်ပြီးတဲ့အခါနောက်ဆက်တွဲအဖြစ်ယောဂဖြစ်ပွားမှုတွေနဲ့ရင်ဆိုင်နေကြရပါတယ်ဒါကြောင့်မလို့မေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတဲ့ပြမစုတရား၄ပါးနဲ့အညီတဦးကိုတဦးဖေးမှတ်ကူညီကြရမှာပါလူသားချင်းစာနာတဲ့အနေနဲ့အစားတောင်းအမိုးကဆေးဘောနဲ့ပြန်လဲထူထောင်ရေးလုပ်ငန်းတွေကျွန်တော်အားလုံးကူညီကြရပါဒါကြောင့်မလို့အလူငွေများကိုထည့်ဝင်ပြီးကုသိုလ်ယူကြဖို့အတွက်တိုက်တွန်းလိုက်ပါတယ်။ဘေးရန်တွေအပေါင်းမှာကင်းဝေးကြပါစေ။